ချမ်းပြည်နယ်ရှိပိုင်းမိုင်းရွာခရိုင်မိုင်းရွာမြို့နယ်ပြန်ဆိုင်နေပြည်သူဆက်ဆံရေးဦးစီးဌာနလူထုအခြေပြုဘုဌာန Community Center ခမ၌ယနေ့နံနက်ပိုင်းကသွေးလွန်တုပ်ကွေးကာကွယ်ရေးနှင့်ပတ်သက်၍ကျမရေးဆိုင်ရာအသိပညာပေး Top Show ကျင်းပရာဖြူရုပ်စီမူဒေါ်နန်းပန်ရုပ်တံကျွမ်းကျင်၃ဒေါ်နန်းစီဖောင်းနှင့်အငယ်တန်းစီဦးထွန်းမြင့်လိုင်တို့ကယခုလိုဆွေးနွေးခဲ့ကြပါတယ်ရှင်ဟုတ်ကဲ့မြင်္ဂလာပါရှင်ကျမအနေနဲ့ကတော့တွဲလွန်တုပ်ကွေးကပွဲရဲ့အကြောင်းကိုဆွေးနွေးသွားမှာဖြစ်ပါတယ်ပြည်သူ့ကျန်းမာရေးဌာနဟာအများပြည်သူနေရာများမှာကျန်းမာရေးအထောက်အပံ့ပြုလုပ်ငန်းများဆောင်ရွက်လက်ရှိရာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဌာနဆိုင်ရာများတက်ရှင်နေလူမှုရေးအဖွဲ့ဖွဲ့များယမိယဖာများနဲ့ပူးပေါင်းပြီးတွဲလွန်တုပ်ကွေးရောကကာကွယ်နေငင်းရေးအတွက်အပိတ်စိတ်ခတ်ခြင်း၊ဖုံးပွင့်လက်ရှိပြုလုပ်ခြင်း၊ COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးအတွက် mask များပေးဝေခြင်း၊ပညာပေးလက်ကစားဆောင်များပေးဝေခြင်း၊ခွင့်မပြုဆိုးဆေးများရောင်းချခြင်းရှိမရှိ၊ရှစ်ဆေးရှင်တို့ကိုစုံရွက်လက်ရှိပါတယ်။ဘေးလွင်တုပ်ကွေးအန္တရာယ်မှကာကွယ်ရန်အရေးကြီးဆုံးသောအချက်မှာမိမိတို့သားသမီးများရှင်အကဲ့မခံရအောင်အထူးတတိပြုကာကွယ်ရှင်းပေးဖြစ်ပါတယ်။နေ့ကအစ်ဆက်တိအခါရှင်ထောင်ဖြင့်အစ်ဆက်ရှင်ဟာအကောင်းဆုံးဖြစ်ပါတယ်လို့ဆွေးနွေးလဲရပါတယ်ရှင်။ဆလဘီသွေးလွန်တုပ်ကွေးယောဂါကိုဖြစ်စေသည့်ချင်းများမိမိတို့အိမ်ယုံကြောင်ပေါ့ဝင်ချင်းတွင်ပေါက်ဖွာခြင်းမရှိစေရန်ဖုံသွန်လဲစစ်ဟုသောဆောင်ပုတ်အတိုင်းပိုးလောက်လမ်းများနေနေကြီးကိုအမျိုးသားတာဝန်တရက်အနေဖြင့်တတိပြုဆောင်ရွက်သင့်ပါရှင်အထူးသဖြင့်သွေးလွန်တုပ်ကွေးယောဂသည်စင်ချေဖုံရက်ွက်များတွင်အဖြစ်များတတ်ပြီးပိုးလောက်လမ်းနေနေကြီးကိုတစ်လနှစ်ကြိမ်ဆောင်ရွက်သင့်ပါတယ်သွေးလွန်တုပ်ကွေးယောဂဖြစ်စေသည့်ချင်းသည်ရေကြည်ရေတန့်တွင်ပေါက်ဖွာတတ်သောကြောင့်အိုးများရေအုပ်ကံများကိုဖုံးအုပ်ထားသင့်ပါတယ်ပိုးလောက်လမ်းများပေါက်ဖွာရန်သက်ဆိုင်ရာဌာနများကအပိတ်စေခတ်ခြင်းချင်းထောင်စိတ်စိန်ချင်းရည်စည်ရလာကောင်းမှုရေးပူပေါင်းဆောင်ရွက်ခြင်းမိမိပတ်ဝန်းကျင်တွင်ခြုံလွယ်အမိုက်တရိုက်များရှင်လင်းခြင်းလေဝင်လေထွက်ကောင်းမှုအောင်စီမံခြင်းတို့ကိုဝိုင်းဝန်းပူပေါင်းဆောင်ရွက်သင့်ပါတယ်လို့ဆွေးနွေးလိုက်ရပါတယ်ရှင်ဒီနေ့ချင်တာတွေးလွန်တော့ခွေဖြစ်ပွားနေတဲ့တဝူးကိုကြိုက်ပြီးခြားတဝူးကိုကြိုက်မှသာယောဂဖြစ်ပွားစေနိုင်ပါတယ်တွေးလွန်တော့ခွေဖြစ်ပွားပါကအမြန်ဆုံးစည်းရုံတို့သွားရောက်ကုသရန်ရည်ကြီးပါတယ်တို့ပြေရတွေးလွန်တော့ခွေယောဂရဲ့အဓိကဖြစ်တဲ့ကိုလောက်လန်းနေနေရေကိုတက်ဆိုင်ရာဌာနများနဲ့အတူအကျုံးမှတက်စူပေါင်းဆောင်ရွက်စီခြင်းပါတယ်လို့ဆွေးနွေးလိုက်ရပါတယ်ခင်ဗျာ